မောင်ကြီးကြည်စမ်းမအောင်နေအောင်ကြီးလက်ကျန်ကကြည်စဲနေတာလားလှိုင်းချက်ခုတ်ကလေးတွေကပဲမြူးတူးနေကြတာလားကွယ်နေဝင်ငါနီးအချိန်အတောက်ပဆုံးအလင်းတက်တွေကဖြန့်ကျက်လို့တောင်တမန်အင်းထဲကိုကျဲပတ်ချလိုက်တယ်လူလွန်နေတဲ့လှိုင်းချက်ခုတ်တွေကဖမ်းဆုပ်ရင်ရေပြင်ထက်မှတလက်လက်တောက်ပနေလိုက်ကြတာကြည်နူးစရာပါဦးပိန်တရားပေါ်မှာချစ်သူဆုံးတွဲတွေလမ်းလျှောက်ရင်ရွှေလက်တွဲနှွဲပျော်နေကြလေရဲ့တောင်တမန်အင်းထဲကလှိုင်းချက်ခုတ်တွေကခိုးခိုးခက်ခက်ရဲ့လို့ကျမကိုလှောင်နေကြပါရဲ့